ကဲအားလုံးမင်္ဂလာပါဒီနေ့ပေါ့နော် Adobe Premiere Pro 16 2019ခုနှစ်မှာကျောင်းသားတွေကိုသင်ပေးခြင်းနဲ့သင်ခန်းစာကတော့ဒီ intro text လေးတွေစာရိုက်တဲ့နည်းရနောက်ပြီးတော့ဒီအဲ့စာလေးကိုကျွန်တော်တို့ effect တစ်ခုသုံးမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့အရင်ဆုံးစာရိုက်ဖို့အတွက်ဒီနေရာမှာ project ဆိုတာရှိတော့ပေါ့နော် project video editing ပေါ့နော်ကဲဒါဆိုရင် project ထဲဝင်ပါတယ်ဒါဆိုရင် project ထဲရောက်တော့ပေါ့နော် project ထဲမှာ right click ထောက်ပါတယ် right click ထောက်ပြီးတော့ new item ပြီးရင် title ဆိုတာရှိပါတယ်နော် title ဆိုတဲ့နေရာမှာနာမည်တစ်ခုပေးလို့ရပါတယ် text ပေါ့နော်ဒါဆိုရင်အခုဆိုရင်ဒါမြန်မာလိုဖြစ်နေဆိုရင်အင်္ဂလိပ်လိုပြောင်းဖို့အတွက်ဒီမှာ US ဆိုတာရှိပါတယ် US နော် US keyboard ပေါ့နော်အဲ့မှာ TITLE title နဲ့ MITDC title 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 နော်နာမည်တစ်ခုပဲပြန် okay နေဒါဆိုရင် title ထဲရောက်သွားပြီနော်title name ဆိုတာရှိရနော်ဒီမှာနော် title name က MITDC title ပေါ့နော် MITDC title စာရိုက်မှဆိုရင်တော့ဒီနေရာမှာရှိနေတယ် type 2 လေးကိုယူပြီးတော့စာရိုက်လို့ရတယ်ပေါ့နော် type 2ဒါဆိုရင်တော့ဒီနေရာမှာစာရိုက်ဖို့အတွက်ရှာပြီးတော့ရိုက်လို့ရတယ်ဒီလိုဆွဲပြီးမှလည်းရိုက်လို့ရတယ်နော်မလို့ရုံးဆိုရင် control Z နဲ့ပတ်ဆုံးမယ် deletion နှိပ်ပြီးတော့လည်းစာရိုက်လို့ရပါတယ်နော်ဒီနေရာမှာကြတော့မြန်မာလိုရေးမယ်ဆိုတော့မြန်မာဖောင်းပေါ့နော်ဇော်ကြီးဖောင်းကိုတော့ယူပါမယ်ဇော်ကြီးနော်ဇော်ကြီးဒီမှာဇော်ကြီးဖောင်းကိုရွေးပြီးတော့ဒီနေရာမှာလည်းဇော်ကြီးဖောင်းကိုရွေးပေးရမှာပေါ့နော်ဖောင်းနေရာမှာဇော်ကြီးကိုရွေးမယ်ဒီမှာ keyboard ကလည်းဇော်ကြီး keyboard ရွေးတာနော်ဒါဆိုရင်ဒီနေရာမှာစာရွက်လို့နော်ရုံမဒီချေတဲ့ဒါပုံဒီကိုရာခုဒီပြရဲ့စာနော်ပြန်ရွှေ့ရှင်နေဆိုရင်တော့ဒီနေရာမှာ mutu ဆိုတာရှိတယ်နော် mutu လေးယူပြီးတော့မိမိတို့လိုချင်တဲ့နေရာမှာဖြစ်လို့ရတယ်ဒီမှာဒီတဲ့ဓာတ်ပုံနဲ့ဗီဒီယိုရိုက်ကူးတိဖြည့်ရေးစာဗီဒီယိုရိုက်ကူးတိဖြည့်ရေးစာပြန်ဒီနေရာမှာကာလာကတော့မိမိတို့ကြံ့ကျင်တဲ့ကာလာကိုရွေးလို့ရပါတယ်အနီရောင်ပေါ့နော်ဒါဆိုရင်အနီရောင်ကာလာအကျိုးရဲ့အနီရောင်မကြိုက်ဘူးဝါရောင်ယူမယ်ဝါရောင်ပေါ့နော်ဝါစင်မော်ဒယ်စင်းရောင်ပေါ့နော်တဲ့အပြာရောင်ယူမယ်โอเคဒါဆိုအပြာရောင်နော်ရောထင်သာမြင်သာရှိအောင်ဆိုပြီးတော့အနီရောင်ပဲရွေးထားပြတယ်နော်အနီရောင်ဟုတ်ပြီကြည့်ဒါဆိုရင်ဒီစာကိုကျွန်တော်တို့ကညွှန်ရအောင်နော်ဒီမှာစာရိုက်လိုက်ပြီဆိုရင်ဒီကောင်ပိတ်လို့ရတယ်နော်ဒီကနေပြီးတော့ပိတ်လိုက်ကြည့်ဒါဆိုရင်တော့အခုဒီမှာ MITDC တိုက်တယ်ဆိုပြီးတော့ဆိုရင်နော် V2 ဆိုတဲ့နေရာကိုထည့်လိုက်နော် V2 ဆွဲဆန်းလိုက်မယ်ကြည့်ဒါဆိုရင်ဒီနေရာမှာစာရောက်နေပြီနော်စပယ်ဘာနေလိုက်ကြည့်ဒါဆိုရင်ဒီနေရာမှာဒီမှာဒီတဲ့ပုံနဲ့ဗီဒီယိုရိုက်ဖို့ဒီတဲ့စာနော်ကြည့်ဒါဆိုရင်စာရေးတဲ့နေမျိုးထင်ပါတယ်ကဲဒီစာကိုကျွန်တော်တို့ကနေတော့ effect တစ်ခုသုံးမယ် effect တစ်ခုသုံးဖို့အတွက်ဒီနေရာမှာ effect ဆိုတာရှိတယ်နော် effect ထဲဝင်ပါတယ် effect ထဲဝင်ပြီးတော့အဲ့မှာ video effect ထဲဝင်မယ် video effect ထဲမှာ distort ဆိုတာရှိတယ်နော် distort ဆိုတဲ့နေရာမှာ wave effect လေးကိုဒီ title ထဲထည့်လိုက်title ထဲထည့်လိုက်တော့ဒီလိုပုံစံမျိုးဖြစ်လာမယ်ပြီးတော့အဲ့ title ကိုကျွန်တော်တို့က shine square ပုံစံနဲ့မျိုးယူလို့ရပါတယ် triangle sort to နော်sort to ပုံစံနဲ့အများကြီးရှိတယ်နော်အမှ semicircle
semi-circle ရှိမယ် circle ပြီးတော့ wave high လေးတွေကိုမိမိတို့လိုချင်သလိုတင်ပေးလို့ရတယ်နော်ကဲပထမဆုံးနေရာမှာကျွန်တော်0သူ့ကို keeping လေးတွေဖွင့်မယ်ပထမဆုံးနေရာမှာ wave type wave height wave width direction ဒီကောင်အကုန်လုံးကို keeping ဖွင့်မယ် keeping ဖွင့်ပြီးတော့ wave height နောက်ပြီးတော့ wave width နောက်ပြီးတော့ဒီဘက်မှာ opacity မှာဒါဆိုရင်ဒီက opacity ကိုကျွန်တော်သုံးမယ်ဆိုရင်ဒီကောင်တော့ပြီးတော့ထိခိုက်တော့တယ်နော်အဲ့မှာ opacity opacity ဆိုပြီးတော့ရိုက်ထည့်ပါနော်ဒီဘက်မှာကျတော့အင်္ဂလိပ်လိုရွေးထားပဲနော် opacity opacityကျွန်တော်တို့ကဒီနေရာမှာဒီဗီဒီယိုလေးကို opacity လေးသုံးမှန်းဒီနေထားထိကိုယူလိုက်မယ်နော် opacity မှာရာခိုင်နှုန်းချော်လိုက်တယ်ပြီးရင်ဒီနေထားကိုလာမယ် opacity တင်မယ် opacity တင်လိုက်မယ်ဒီနေထားရောက်တဲ့အခါမှာဒီကောင်လေးတွေကို0ရိုက်ထည့်ပေးလိုက်မယ်နော်ဒီနေထားမှာရောက်ပြီဆိုရင်ကျွန်တော်တို့ကပြင်ပြီးတော့ keeping တစ်လုံးထည့်ချမယ်နော် keeping တစ်လုံးချဖို့အတွက်အခုဆိုရင်ဒီနေရာမှာ keeping ဒီမှာမရှိနေဘူးနော်ဒီနေထားနဲ့ဒီနေထားကိုကျွန်တော်တို့က keeping တစ်လုံးကိုပြီးသိမ်းယူမယ် okay ဒီဘက်မှာကျတော့ keeping ကိုပြင်ပြီးတော့တင်ပေးလိုက်တော့မယ်ပြီးတော့ opacity ကိုလည်းကျွန်တော်တို့ကဒီလောက်မှာ keeping တစ်လုံးယူမယ်ဒီဘက်မှာကျတော့ keeping ကို0ပြင်ထားတယ်နော်ပြီးရင် play ကြည့်ပါမယ်ဒီကောင်ကို tick key ကိုနှိပ်ပါမယ် tick key ကိုနှိပ်လိုက်တော့အကြီးအသေးလုပ်လို့ရတယ် click ချက်နှိပ်မယ်tab key ရဲ့အပေါ်မှာ tick key ဆိုတာရှိတယ် tick key ကိုနှိပ်တယ်ဒါဆိုရင်အကြီးဖြစ်သွားတယ်နော်ဒီနေရာမှာကျွန်တော်တို့ကရာခိုင်နှုန်းကို short ထားမယ်အသင်ရောရာခိုင်နှုန်းကိုplay ပါမယ် ဒါဆိုရင်ကျွန်တော်တို့ရဲ့tick key ကိုပြင်နေမယ် tick key ဆိုတာနားမလည်ပါဆိုလို့နော်ဒီ screen keyboard ပေါ်မှာနမူနာနဲ့ပြပေးမယ်ဒီနေရာမှာဆိုရင် caps shift key ရှိတယ် caps lock ရှိမယ် tab key ရှိမယ် tab key ရဲ့အပေါ်မှာ tick key ဆိုတာတခုရှိတယ်အဲ့ tick key ရဲ့အပေါ်မှာပဲ escape ဆိုတာရှိတယ်နော် escape နဲ့ tick key နဲ့ကြားထဲမှာ tab key နဲ့ကြားထဲမှာ tick key ဆိုတာရှိတယ်အဲ့ကောင်လေးကိုပြောတယ်နော် tick key ကိုနှိပ်လိုက်လို့ရှိရင်ဒီ tick key ကိုနှိပ်လိုက်လို့ရှိရင်ဒီမျိုးသေးတော့မယ်ဒီမှာ click ရှာ tick key နဲ့ဒါဆိုရင်ဒီဗီဒီယိုရှင်းနေတဲ့ပုံလေးကသူကဘာဖြစ်သွားလဲဆိုတော့အခြေကြီးဖြစ်သွားတယ်လားအကယ်ဒီကောင်ကို tick key နှိပ်မယ်ဆိုဒီကောင်အခြေကြီးเนาะ timeline အခြေကြီးဖြစ်သွားเนาะဒါလေးတွေကမသုံးမဖြစ်ပါပဲဒါလေးတည်ထားရမယ်အချက်တစ်ခုဖြစ်တယ်เนาะ tick key ကလည်းเนาะ
ကဲဒါဆိုရင်တော့အခုစာရိုက်တဲ့တော့လေနောက်ပြီးတော့ဒီမှာအဖက်လေတခုပါအဖက်လေဆိုတော့ပြန်မှာ web web အဖက်နော် web web အဖက်yeah web web အဖက်yeahနောက်ပြီးတော့အခုနက tiki လေးတွေတုံးတတ်မယ်နောက်ပြီးတော့စာလေးရောရိုက်တဲ့တော့နော်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာတွေ့ရတာပေါ့နော်